လူလူလူရတာဝမ်းသာပါတယ်အဲ့မဲ့ဒါမှကိုယ်အနေနဲ့ကိုယ်လည်းယူရပေါ့လေဒါနာလည်းမြောက်တယ်ပေါ့လူဘောကရင်တော့ကတော့စိတ်ကူးမရှိဘူးပေါ့သူကကောင်းမှမသိဘူးပေါ့ဒါမျိုးတွေအကူအစာပြီးနောက်ပိုင်းတက်ချင်နေသေးတော့လူနေအောင်ပါပဲလူရတာအဲ့မဲ့ဒါမှဝမ်းသာတယ်ပီတိဖြစ်တယ်ပါလေနည်းနည်းခက်ခဲတဲ့နေရာလေးမှာသွားလူပဲပို့ပြီးတော့ဒါနာမြောက်တယ်ဆိုတော့ဟုတ်တယ်ဆိုပြီးတော့အဲ့နေရာယူလိုက်တော့သူတငယ်ချင်းသူ့ရဲ့အတိပေါ့နော်သူအတိအကိုကဒီဘက်ကိုတိတယ်ပေါ့နော်ဒီဘက်နဲ့တိရဲတဲ့သူတို့ဟိုကြွေးလိုက်မယ်ဆိုတော့ဟုတ်ဟုတ်ကောင်းတယ်ဆိုပြီးတော့ဒီဘက်ကိုကြွေးဖြစ်သွားတာပါခလေးလေးလည်းအများကြီးရှိတယ ရွာသားကြီးပေါ့ရွာသားကြီးဘက်ကိုဆယ်မြောင်းကြီးရက်ကွက်ဆယ်မြောင်းကြီးရက်ကွက်မှာဟိုအမေကြိုက်တဲ့ချက်သားအာလူချက်သားအာလူရဲ့အဖဲဦးချင်းထင်းလေးလူ150သာဖြစ်သွားတယ်အေးလေးပါဟုတ်ဟုတ်တယ်အေးလေးပါဟုတ်အေးရဲ့မုတ်ထုပ်လေးလည်းပါတယ်ဟိုဒီနေရာလေးကိုရွေးပြတာတငယ်ချင်းနဲ့တိုင်မင်တော့ဟိုနည်းနည်းနည်းခက်နည်းနည်းခက်ခဲတဲ့နေရာလေးမှာသွားလူပို့ပြီးတော့ဒါနမြောက်တယ်ဆိုတော့ဟုတ်တယ်ဆိုပြီးတော့အဲ့နေရာယူလိုက်တော့သူတငယ်ချင်းသူ့ရဲ့အတိပေါ့နော်သူအတိအကိုကဒီဘက်ကိုတိတယ်ပေါ့နော်ဒီဘက်နဲ့တိရဲတဲ့သူတို့ဟိုကြွေးလိုက်မယ်ဆိုတော့ဟုတ်ဟုတ်ကောင်းတယ်ဆိုပြီးတော့ဒီဘက်ကိုကြွေးဖြစ်သွားတာပါခလေးလေးလည်းအများကြီးရှိတယ်လူလူရတာဝမ်းသာပါတယ်အဲ့မဲ့ဒါမှကိုယ်အနေနဲ့ကိုယ်လည်းယူရပေါ့လေဒါနာလည်းမြောက်တယ်ပေါ့ဒီလိုလူဘောကရင်တော့ကတော့စိတ်ကူးမရှိဘူးပေါ့သူကကောင်းမှမသိဘူးပေါ့ဒါမျိုးတွေအကောအစာပြီးနောက်ပိုင်းတက်ချင်နေသေးတော့လူနေအောင်ပါပဲလူရတာအေးမတမဝမ်းသာတယ်ပီတိဖြစ်တယ်ပါတယ်ခေရရတော့လူရင်တော့ရပါတယ်လူသလောက်ကလူပြစ်ပါလားလူပြစ်တာပဲပေါ့လေလူဖို့ကိုချိန်မကူမိဘူးဒီလူနေရာမျိုးမှာပြောကောင်းမှမသိဘူးပေါ့သက်သွေမရှိဘူးပေါ့ကိုယ်တိုင်ဝမ်းရလဲဒီလိုလူတဲ့လူမရှိမတွေ့တော့မရှိတော့ကိုယ်လည်းမလူပြေဘူးပေါ့တမီးရဲ့အခုတော့လူအကောင်းမှတိသွားပါပြီအဘလည်းတက်ကြီးလာပြီတက်ကြီးလာပြီဆိုတော့ရတဲ့အလုပ်လုံးလို့ရတဲ့ပတ်စံကိုဒီမှာပဲလူဖို့စိတ်ကူးတာပါတယ်တည်တဲ့အထိလုံမယ်တည်တဲ့အထိလူသွားမယ်အဲ့ဒါဘာရဲ့အဓိကကြီးရဲ့ချက်ပဲ69နှစ်ပြည့်ပေါ့ဒီနေ့ပေါ့ဒီနေ့တော့သူ့ရဲ့မွေးနေ့ပဲလေသူ့ရဲ့မွေးနေ့အာနိုနေပိုင်းတော့မပြည့်ညနေလောက်ကြာမှသူစားခြင်းနဲ့သူကြိုက်တဲ့မုတ်လေးပဲအဲ့လိုစားစရာလေးဝယ်ပြီးတော့သူကကိတ်မုတ်ခွဲရတယ်လေသူကြိုက်တယ်အဲ့ဟိုတခါလေးပတ်စပ်စပြေတော့ကိတ်မုတ်လေးပါထည့်တယ်ပေါ့နော်အစင်မပြေတဲ့အခါကျတော့လေဒီတိုင်းစားစရာလေးပဲမှာပြီးတော့အဲစားကြပါမိသားစုဒီမိသားစု5ယောက်ပေါ့5ယောက်တူစားတယ်ဒါတော့ပါဘသူမွေးနေမှာမလို့ဘူးဒီလိုပဲအိမ်မှာပဲမိသားစုစားရတာပဲရှိတယ်ပိတ်သက်ကိုခေါ်ပြီးဒါနလုပ်တာမရှိဘူးလောကကောင်းမှမသိဘူးပေါ့အဲ့လိုမနဲ့ဘုန်းကြီးကျောင်းအဖေမွေးနေတယ်ဆိုတော့အဲ့လိုဘုန်းကြီးကျောင်းမှာစိုးလေးကတော့ပို့တာပေါ့နိုင်တယ်လို့နေပေါ့ကိုအစီပြေတယ်လို့သူနှစ်ပါးနဲ့48နှစ်ရှိပြီ43နှစ်ရှိပြီပေါ့ပေါင်းသင်းလာတာမွေးနေရလုံးပြတဲ့မွန်းနေရှိတယ်မလုံးပြတဲ့မွန်းနေရှိတယ်ပြန်မရံကလေးတွေသွားတဲ့မွန်းနေရှိတယ်ပေါ့ဒီလိုပဲနေကြတာပေါ့သူနဲ့ငါနဲ့ကဘယ်တော့မှရံမဖြစ်ဘူးတောင်းတဲ့တောင်စိတ်ဆိုးတော့စိတ်ကောက်တာမရှိဘူးဒါမှလို့မလုံးဖြစ်ဘူးဒီလိုပဲသွားနေကြတာပဲตาရဲ့သမီးရဲ့မြည်လေးရဲ့ตาရဲ့ရတဲ့ตาလေးပေါ့မြည်လေးပေါ့အဲ့ငါးယောက်ဘာလို့သွားနေကြတာပဲအတူမရှိပါအခုမှလောရတော့မယ်ပုံပြင့်နေသူ့ကိုလည်းသတိရတာတကြောင်သူ့မွေးနေ့လေးလည်းထားမြောက်အလူတန်းလေးလုံးမှဆိုတာတကြောင်ပေါ့လုံးပြင့်မှာပါသူ့မွေးနေ့တော့လုံးပြင့်မှာပါငါမွေးနေ့တော့လုံးပြင့်မှာလုံးပြင့်မှာစွန်းလေးပါလေးကတ်တာတော့ပဲရှိရင်ရှိမှာပေါ့သူ့မွေးနေ့တော့လုံးပြင့်ပါမယ်ခုနကလည်းကောက်ကောက်ကလည်းပြောပြီးပါပြီအဘနဲ့သူနဲ့ကအဘကသူ့ကိုသေးတယ်လို့ကိုမထင်ဘူးသူကစုကနေထွက်သွားလိုက်ဝင်လာလိုက်ထွက်သွားလိုက်ဝင်လာလိုက်အခေါက်ခါကအိမ်မူကိစ္စလုံနေတာမြေကိုကြောင်းပုတ်မယ်ကြောင်းကျုံမယ်ကျုံချင်ပုတ်မယ်ကျုံချင်ကျုံမယ်အဲ့ဒါသူလုံနေတာအခုသူမရှိတော့သူမြေကိုငါမြေကို
ငါလုံနေရပြီမနေ့ဆိုရင်ကြောက်နိုင်ခွဲကြောက်နိုင်လောက်ထားပြီအရင်တော့၈နိုင်၈နိုင်ခွဲတော့မှထားတယ်အခုဆို၆နိုင်ခွဲလောက်ထားပြီဒီနေ့ဆိုရင်၄နိုင်ထားတယ်တောင်းမှာ PTC လို့တော့အစိုးရလက်ပေါ်အဲ့ဒါသူကမင်းမင်းကြောက်ကြတော့ကြောက်ကြတော့သူကလှုပ်တယ်ငါတို့ကဒုက္ခဒုက္ခတော့ရောက်တာပေါ့ဒုက္ခရောက်တယ်ဆိုရင်ပို့တာပါပဲဒီနေ့မသွားနဲ့ဆိုလည်းမပြောဘူးသွားတယ်ညနေကျူရှင်ပြီးမှပြန်လာတာ9နိုင်လောက်မှပြီးရင်သူကြောင်ကြောင်နဲ့တငယ်ချင်းနေနဲ့အတွေ့ဖို့လည်းသွားသေးတယ်အဲ့လိုစကားပြောချင်တာပေါ့နော်အမေကအဲ့လိုအဲသွားပြီးတော့စကားသွားပြောတယ်ပင်မန်းနေဆိုပင်မန်းနေယောဂရှိတယ်လူကမချင်ဘူးဘာမှမချင်ဘူးပေါ့နော်အဲ့လိုသူယောဂရှိတယ်ဆိုတာလည်းဘာမှမပြောဘူးအိမ်မော်တက်လိုက်မော်တယ်ဒါလူတိုင်းပြောနေတာသူတို့လည်းပြောနေတယ်ငါတို့လည်းပြောနေတယ်ငါသားလည်းပြောနေတယ်ဒါလည်းရိုးနေဆိုအောင်းမိလိုက်တယ်သူတကယ်မောရင်လည်းမောမှာပေါ့သူကနှလုံးရှိတာကိုနှလုံးရှိတာငါတို့သူ့ကိုတပြားမှမကုလဲရဘူးအဘကနှလုံးရှိတယ်ဘာကနှလုံးရှိတာ15နှစ်ရှိပြီခွဲထားတာဘာကတိလိုက်တယ်တိလိုက်တော့အကျိုးတွေပါလေစစ်သလုံးအကျိုးကိုဒီအကျိုးနဲ့လဲလိုက်တယ်အဲ့တော့ဘာ15နှစ်တည်းကောင်းတော့မယ်ဘာမှမဖြစ်ဘူးမောလည်းမောဘူးဘာပဲလောကလောကမမောဘူးဘာဆိုလို့ချင်းရုပ်ချင်းရိုက်တယ်ဆိုရင်တို့ရစိတ်တာပြီးတော့လွားတာအဲ့ဒါတွေရဲ့တာများတယ်ဟော်တာဟစ်တာများတယ်ဘာမမောဘူးလုံးနေတယ်ဒီနှလုံးကဘာမှအဘအတွက်ဘာမှပြဿနာမရှိသူ့မှာကမသိလဲရဘူးနှလုံးယောဂရှိမှန်းလည်းမသိနှလုံးယောဂရှိမှန်းသိတာသူကရှင်မကူဝင်လိုက်တော့မှနှလုံးယောဂရှိတယ်ဆိုတော့သိလဲရတယ်သိလဲတော့သူနှလုံးကမနှိုးဘူးနှိုးနေရတယ်နိုးရနိုးတယ်တတိယတယ်နိုးတယ်တတိယတယ်၆ချိန်ပေါ့တတိယတဲ့ချိန်နဲ့ငါတို့မိသားစုရောက်နေမှသူနားမှာရှိမှတေးတယ်သူစကားပြောချင်တယ်သူ့ပတ်တွေနဲ့မပြောနိုင်ဘူးပတ်တွေပြုတ်ခိုင်းတယ်ပတ်တွေပြုတ်မပေးဘူးနားလိုက်ပါဆိုတော့နားသွားတာပေါ့နောက်ဆုံး၆ချိန်မြောက်ကြတော့မနိုးတော့သူထွက်သွားပြီပေါ့လေဒါပဲတိတိပြပြလေးပဲသူစိတ်အလုံးစိတ်ချလေးပေါ့နော်စိတ်ချလက်ချပုံလေးပေါ့စိတ်ချလက်ချပုံလေးအဲ့ပြောအမစကားပြောပေးတာပါနော်သူပေးရတတိပြန်ရလာတော့စကားပြောပေးအမေစိတ်ချပါဖြစ်ဘူးအဲ့လိုပြောပြီးတော့သူစိတ်ချသွားချင်ပါတယ်အားလုံးစိတ်ချပါဆေးဝါးအဲ့ပြောပါပြန်အဲ့ပြောပါပြန်အဲ့ပြောပါပြီးတော့ဆယ်မိနစ်လောက်နေတော့နှလုံးကရက်သွားအဲ့ချိန်ထဲမလို့တော့ကောင်းကောင်းပဲဒါအသက်ထုတ်ရအောင်ဟုတ်ကောင်းကောင်းပဲကောင်းကောင်းပဲပိုက်တွေလည်းဟိုအိမ်မြောင်နေလည်းအောက်ဆိုင်ကုန်ကြတော့ပေါ့သူ join လာတဲ့အားတွေနံပါတ်တွေကထိုးကြပေါ့ထိုးကြကုန်ကြတော့အဲ့တော့အဲ့ပြောရင်းနဲ့မှသူအဲ့လိုထွက်သွားတာစေယုံမှာတဏှာနေကတဏှာကြလို့နေမနဲ့9နိုင်ကျွဲပေါ့စေယုံမှာနေလဲရတာပေါ့